ကဲတရားတော်မြတ်ကိုမနာကြကြအတိမီမိမိတို့ဖျံတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ်အတိတိအတကအတကငါးပါးရှစ်ပါးစသည့်အဖြစ်နဲ့တရဏဂုံသီလတွေဆောက်တည်ပြီးကြရောပေါ်သာသနာ့နယ်ဝင်သီလချင်းနေရှင်တမဏိဒီယဟန်တန်ခါတွေလည်းပဲမိမိတို့သီလတွေကိုစင်ကြယ်နှလုံးသွင်းပြီးကြရောပေါ်သာသနာတော်နှစ်2582ခုနှစ်ကောဇန်တက္ကရာ1321ရာ87လေးခုနှစ်ဥရုဝတ္တန္တမိုးဥတုမိုးတွင်းကာလ2023ဇန်10နှစ်မှတရက်နေ့2029ခုနှစ်ဆက်တလပိုင်းနိုဝင်ဘာလ25ရက်ဘုဒ္ဓဟူးနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်ဇေဒီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကြီးမှာ စင်ရင်ကျင်းပါတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်မြတ်ကိုဘာဝနာတရားတော်မြတ်ကိုပညာရအမြင့်ဖြင့်လေ့လာခြင်းအပိုင်း240ချောက်ရောက်သွားပြီကဲတရားပွဲကြီးကိုဘုရားရှင်ကိုတော်မြတ်ကြီးအားနမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ခေါက်လက်အုပ်ချီမိုးရှိခိုးပြီးတော့တရားပွဲကြီးဖွင့်လိုက်စလိုက်ကြရအောင် Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Sādhu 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 တွေ့မိဘိက္ခွေဓမ္မဝိဇ္ဇံပါကိယဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဘာဝနာတရားတော်ကိုတို့ပြောတာကဘုရားရှင်ကိုရောမြတ်ကြီးကဝိဇ္ဇံပါကိယသုတ်တံမှာဒုက္ကနိဗ္ဗာန်ဆိုတော့သုတ်တံမဲဆိုပါဆိုသုတ်တံရဲ့လို့အချက်နှစ်ချက်ခေါ်ထားတယ်တွေ့မိဘိက္ခွေဓမ္မဝိဇ္ဇံပါကိယဝိဇ္ဇံပါကိယတရားနှစ်မျိုးရှိတယ် သမထဘာဝနာဝိပဿနာဘာဝနာသမထဘာဝနာဟာဓမ္မတိအလုပ်ဝိပဿနာဘာဝနာဟာပညာအလုပ်သမထဘာဝနာဓမ္မတိအလုပ်ဟာစိတ်ဓာတ်နဲ့ဆိုင်တဲ့စိတ်ဓာတ်ကောင်းတွေအားကောင်းအားကောင်းလာတဲ့စိတ်ဓာတ်ကောင်းတဲ့အားထုတ်ရတာလူကျင်တက်မှတ်မှုတဏှာတွေယော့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 သွားဝိပဿနာဘာဝနာဆိုတာပညာအလုပ်ပညာဘာဝနာ ပညာညာနဲ့အလုံးလောက်ရတဲ့အဝိဇ္ဇာတွေယော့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 သွားတယ်။ကနေ့ပဲတပည့်တပန်းကတပည့်ပေါ်လိတပည့်ရင်းကစာမေးတယ်။တမထနဲ့ဝိပဿနာနဲ့အမှန်ကတော့တမာတိဘာဝနာတုတ်တန်ကြီးကိုသူမေးတာပါ။တမာတိဘာဝနာတမာတိကိုပွားပါ။ လေးမျိုးဟောထားတယ်ဒိဋ္ဌဓမ္မဒုက္ခဒါရပေါ့ဒိဋ္ဌဓမ္မဒုက္ခရညာနာတတနာပရိလာဘာယသတိတံပစိညာယအတဝက်ခရာယလို့ဒီလိုလေးမျိုးပြထားဒိဋ္ဌဓမ္မဒုက္ခရဖို့ရအတွက်ဆိုရင်ဒါဇံသမထပေါ့ ဇံသမာဓိပေါ့ဉာဏ်နဲ့တဏ္ဍပရိလာဘာယဆိုရင်ဒါကအဘိညာဉ်နဲ့ဆံတဲ့သမာဓိပေါ့ဒိဗ္ဗစက္ခုတို့အာလောကဘိညာဉ်တို့ဒါတွေပေါ့လေထံဂရဆရာကြီးဖွင့်ပြတာသတိတံစေညာယကြတော့ဝိပဿနာဖွင့်ပြအတဝနံခရာယကြတော့အတဝတရားတွေကုန်ခန်းဖို့ဆိုတော့ယဟနာဖြစ်ဖို့ပေါ့ဟိုမှာကတော့ဖလတ်တမဘဝင်စားတဲ့တိပြ ဒီနေရာမှာဘာစကားလေးဆက်ဆက်လာတော့ဆိုတော့တမန်တိဘာဝနာ၄မျိုးမှာဒိဋ္ဌဓမ္မဒုက္ခဝိဟာရကိုချမ်းသာစိတ်ချမ်းသာဇန်ချမ်းသာယအဲ့ဒါမှအဘိညာဉ်ရမှာလားဟုတ်တယ်ဇန်ချမ်းသာတော့ရတယ်အဘိညာဉ်ရခြင်းတိဘိမှနစ်ဖြစ်တာပေါ့လေ
ဒါမြင့်သုံးဝိပဿနာတတိတံပဇိညာရဲ့လေးအတဝဏံခရရဲ့အတော်တရားကုန်ခန်းခြင်းတော့နံပါတ်၃တတိတံပဇိညာရဲ့ဝိပဿနာစာအထုတ်ရမှာဟုတ်ပြီဒါမြင့်တင်းနဲ့နင်းနဲ့ကတတွဲ၃နဲ့၄နဲ့ကတတွဲလားတင်းနဲ့၃လေးတော့လျှောက်လားဆိုတော့တင်းနဲ့၃လေးကတတွဲစီတခြားစီတမထအထုတ်တယ်ဆိုတာကတဏ္ဏရော့တယ်ရော့တယ်ဆိုတာဇာနနိကန္တိကနဲ့ဇံဖြစ်ခြင်းလို့ ဇာနနိကန္တိနတဏ္ဏနဲ့တဏ္ဏအားနဲ့အာထုတ်နေတဲ့ပုဂ္ဂိုလ်ဟာဝိတဝိသရာပိတိဒုက္ခဧကဂရာဇံကိုနှက်သက်တဲ့နိကန္တိပါနေအဲကြရင်ကာမတဏ္ဏတွေရော့ပယ်ထားတယ်ဒါကြောင့်မို့တမထအားထုတ်ရင်တဏ္ဏကိုပယ်တယ်လို့ဆိုတာဝိပဿနာအားထုတ်တာကျတော့ဝိပဿနာဟာစကရေကူက ယုတ်တဏ္ဍယုတ်တင်္ခါရအနံတင်္ခါရယုတ်တင်္ခါရဒုက္ခအနံတင်္ခါရဒုက္ခနံတင်္ခါရဒုက္ခယုတ်တဏ္ဍမတင်္ခါရရဲ့အနိစ္စဒုက္ခအနတ္တလက္ခဏာသဘောတည်းဒီပရမတရားတွေကိုကြည်ကြရေကမက်စီယာတဏ္ဍကဝင်းပါလို့မရဘူးနိဂန္ဒီပါလို့မရဘူးဝိပဿနာကစကရေကိုကနိဂန္ဒီပါလို့မရသူ့မှာအာနေချက်ကဘာလဲတမထရဲ့အာနေချက်အတ္တချက်ကဘာလဲတမထရဲ့အာနေချက်က အထက်အဆင့်ကိုလိုချင်တဲ့စိတ်ဟာအောက်ဆင့်ကိုလိုချင်တဲ့စိတ်တက်တွေကိုပယ်ပယ်ပြစ်တယ်ပယ်ပယ်ပြစ်တယ်ဇံလို့ပြောလို့ရှိရင်လူနန်းလေအောင်ပြောရင်လူချမ်းတာနဲ့နတ်ချမ်းတာနတ်ချမ်းတာမဲ့လို့နတ်ချမ်းတာကိုရည်ဝယ်ပြီးကုသိုလ်ပြုရင်လူချမ်းတာမဲ့တာမရှိတော့နတ်ချမ်းတာတော့မှာသုဓမ္မာရဲ့တာဝရိဏယာမတုတိတာသူထက်တာသူထက်တာသူထက်တာဓာရီကို မဲ့တော်လို့ရှိရင်အောက်အောက်တွေကိုပယ်ပြစ်တယ်တဏှာတွေကိုဒီသဘောဆိုလို့တာဒါကြောင့်မို့တမထအာထုတ်ရင်တဏှာပယ်တယ်ဆိုတာအကုန်ပယ်တော့မဟုတ်ဘူးအောက်အောက်နိကန္တိအောက်အောက်တဏှာတွေပယ်တာဝိပဿနာကြတော့စကရိယာတဏှာအရာမဟုတ်တော့ဘူးလေတဏှာရဲ့အရာမဟုတ်တော့ယုံနံဓမ္မသင်္ခါရပရမတ်တိကိုမြင်နေဆိုတာတဏှာရဲ့အရာမဟုတ်တော့ အဲ့ဒုမှာတူတက်ဖို့ကြတော့ဟိုမှာအာနေချက်ကအောက်အောက်တဏဟာအာနေချက်အတ္တချက်ကပါလေအထက်အထက်နိဂန္တိဟာအတ္တချက်တမထမှာအဲ့လိုပြောရမှာပေါ့လေဇံဘိညာနဲ့ရတော့လေဆိုသူဒါကိုနိဂန္တိရှိနေသေးတာပဲလေအနာကယဟန္တာဖြစ်ပြီးမှအဘိညာအသုံးချတာကမဆိုင်ဘူးနိဂန္တိရှိကိုမရှိတော့ဘူးယဟန္တာမှာ ဝိပဿနာအတွေ့အကြုံရောအနေချက်ကဘာတော့အတ္တချက်ကဘာတော့အနာချက်ကညံအားနေတာအနေချက်ပဲဖုံဖုံတော့ဒီလိုလေးပဲနှလုံးသွင်းထားတယ်ဝိပဿနာရဲ့အနေချက်ကဘာလဲညံအားနေတာဝိပဿနာရဲ့အတ္တချက်ကဘာလဲညံအားတာညံအားတာရဲ့ညံအားနေတာတွေရော့ရော့သွားမယ်ညံအားနေတာရော့မှလဲညံအားတွေသာတာလာ နေလျာပဲစာလေးတစ်ပုဒ်ရေးရင်းနဲ့အိုးဘုရားရှင်ကိုရောမြတ်ကြီးရဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်တွေအကြောင်းပေါ့လေဟုတ်ပါတယ်မနက်ကလက်ချံပြီးတဲ့အချိန်တုန်းကလည်းအဲ့ဒါလေးဈေးညာလျှောက်ရင်းနဲ့နှလုံးသွင်းမိတယ်ဒီဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်တွေဟာတရားတော်တွေရဲ့နက်နဲမှုကိုစာထဲမှာပါတာဂံဘီရာဟောဂံဘီရောပေါ့တမုတ်တော့ဂံဘီရောပေါ့ တရားတော်ရဲ့နက်နဲပုံဟာသမုဒ္ဒရာနဲ့ပြောရင်သမုဒ္ဒရာနဲ့ဥပမာပေးတာသမုဒ္ဒရာဘလောက်နက်တုံးဆိုမြစ်တွေချောင်းတွေထက်အစာပေါင်းများစွာနက်တယ်ရေနက်တယ်အဲ့လိုရေနက်လို့ကိုယ်လည်းကြည်တာတဲ့အစာထဲမှာ ရင်နဲ့လို့ကိုလည်းကြည်တာတဲ့သမုဒ္ဒရာဘလောက်ကျယ်တုံးဆိုရင်မြစ်တွေချောင်းတွေထက်အများကြီးကျယ်တယ်အစာပေါင်းရာချီမကကျယ်တယ်လीကျယ်တယ်အဲ့လိုကိုကျယ်တယ်သမုဒ္ဒရာရဲ့တတ္တိဟာသမုဒ္ဒရာဆိုတော့မလှုပ်ရှားဟုတ်ရည်တွေကရည်စည်းချောင်းနဲ့လှုပ်ရှားနေတာရှိတယ် အရှင်ဘုရားမုံတိုင်းနေတိုက်လို့မုံတိုင်းနေတိုက်လို့လိုင်းလုံးကြီးတွေသင်းမောလောက်လိုင်းလုံးကြီးတွေရောမလှုပ်ရှားဘူးလားဆိုတော့တကယ်သမုဒ္ဒရာရဲ့အနက်ကိုထောက်ဆကြည့်လိုက်ရင်လှုပ်ရှားတယ်ဆိုတဲ့လိုင်းလေးဟာ
အပေါ်ရန်လေးပဲရှိတယ်နိအပေါ်ရန်လေးပဲရှိတယ်လေယူစင်းကဘလောက်ထိ net တော့သမုဒ္ဒရာရအ net ဒီမိုင်မောင်းဘလောက် net တော့တမိုင်မကဘူးနှစ်မိုင်မကဘူး net တဲ့နေရာတွေအများကြီးလေအဲ့တော့ရေဒူးတွေကြီးကြီးလိုက်ရင်လေမုံတိုင်းတိုင်လုံးအကြီးလို့လှုပ်ရင်တောင်ကွယ်ခန္ဓာကိုယ်စက်သိန်းလေးထားတဲ့လောက်တောင်ရှိပါအောင်ဟုတ်တယ်မလားအဲ့တော့သမုဒ္ဒရာရေဒူးတွေကြီးကြီးမားလိုက်တာကြီးမားလိုက်တာအဲ့လိုဒူးတွေကြီးကြီးမားကြီးကြီးမားလို့ကိုသမုဒ္ဒရာကြီးကတည်ငြိမ်နေလို့ခေါ်တာရေဒူးကြီးကြီးတာဟုတ်အာမုံတိုင်းတိုင်လို့လိုင်းလှုပ်တယ်ဆိုတော့အပေါ်ရန်လေးဒီဘလောက်လှုပ်မှလို့တွေ့ကြည့်မှလားတဟုတ်တယ်မလားဟိုမြစ်ပြင်မှာကွယ်လေးလေးရှက်ပြေးတဲ့လောက်ကလေးတောင်သမုဒ္ဒရာနဲ့ရှင်အဲ့လိုမလုပ်ပါဘူးအနက်ကလည်းနက်လိုက်တာအနက်အဆောက်အအုံဖြစ်ကလည်းနက်လိုက်တာအကျေကလည်းကျေလိုက်တာဒုဒေကြီးကလည်းကြီးမားလိုက်တာအဲ့ဒီသမုဒ္ဒရာအနက်ဘယ်လောက်နက်တယ်လဲဆိုရင်ယုံတငယ်ထောက်လို့မရဘူးလို့ဥပမာပေးထားယုံခြေတော့ကဘယ်လောက်ရှိမှာတုံး၃လေးလက်မ6လက်မပေါ့ကွယ်အလွန်ဆုံးပေါ့ဟုတ်တယ်မလားယုံအကောင်ကြီးကြီးတွေဆိုလို့တပေးထားရင်ထားလိုက်သမုဒ္ဒရာကိုထောက်လို့ဘလို့မှမမီဘူးလေအဲ့လောက်ထိသမုဒ္ဒရာကြီးကနဲ့တယ်တဲ့ဒါနဲ့ဘုံဘဝတရားတော်ကိုရှင်ပြီးတော့ဘာသာပြန်ကြည့်တာကိုဟာကိုစာလေးရေးကြည့်တာဘုရားရှင်ကိုရမြတ်ကြီးရဲ့ဘုရားရှင်ကိုရမြတ်ကြီးဟောတော်မူတဲ့တရားတော်ဒီမှာတရားအစုတရားအစုတရားအစုလို့ခေါ်တယ်ဓမ္မခန္ဓာလို့ခေါ်တာပေါ့တရားအစုတရားအစုတရားအစုဆိုမှလေဆရာတို့ဖရာကြီးတွေညွန်တာကတော့အဲဒါခန္ဓာတစ်ခုပြီးသွားပြီခန္ဓာတစ်ခုဓမ္မခန္ဓာတစ်ခုတစုပြီးသွားပြီတစုပြီးသွားပြီဆိုတာတန်ခါရဏတင်တဲ့အရှင်တွေတစ်ဖြတ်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 ရွတ်ဆိုတော်မူတဲ့ဟာကိုတခန္ဓာခေါ်တာဟုတ်အဒီတရားအစုတစ်ခုတစ်ခုမှာကိုပဲစကလုံးတွေပေါင်းများစွာပါတယ်လေအဒီတရားအစုပေါင်းကိုကအရေးအတွက်အဖြစ်14000ရှိတယ်အကျင်းအကျင့်ချေပဲကုန်နိုင်မှာဟုတ်လားတန်တပဋ္ဌာန်းယူရင်ပြာလပြာလဆိုတာရှိတယ်မဟုတ်လားအရေးအတွက်အဖြစ်ကလည်းများပြလိုက်တာဘလောက်မှလိလာလို့ကိုမကုန်နိုင်ဖျက်ရှိကိုရောမြတ်ကြီးရဲ့တရားတော်ကအရေးချင်းအဖြစ်ရောသဘောတဘာဝအမှန်တရားအနေနဲ့ဟာဒါပဲဘလို့ထောက်ဆမလဲဘလို့ချိန်ဆမလဲကြီးမားတဲ့ညာရှိပါတဲ့လူတွေတောင်မှထောက်ဆချိန်ဆကြည့်လိုက်လို့တောင်မမီဘူးညာကြီးတဲ့သူတွေဟာယုံချတော့တော့စင်ချီတော့ကကြီးတာပေါ့ကွာစင်ချီတော့ဘလောက်ကြီးကြီးသမုဒ္ဒရာတော့ထောက်လို့မမီသလိုဘုရားရှင်ကိုရောမြတ်ကြီးရဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ဟောထားကြတဲ့တရားတော်တွေရဲ့အတိဘယ်ကိုဘလို့လိုက်ထောက်လို့မှမရနိုင်ဘူးအဲ့ဒါလေးကိုကိုကြီးစာရေးပြီးတော့လေရတာရှိနှလုံးသွင်းကြည့်ပြီးတော့ဟုတ်တယ်အကြောင်းအရာတစ်ခုကိုတော့ဘယ်လိုမြင်မလဲဒါနဲ့မှမနေ့ကပြောခဲ့တယ်အမေးတစ်ခုအဖြစ်ဘယ်နှခုရှိလဲဒါအဋ္ဌိပရိနဲ့နဲတာလေအဋ္ဌိပရိနဲ့နဲတာအမေးတစ်ခုအဖြစ်ပေါင်းများစွာရှိတယ်လေဒါမြင့်အဖြေတစ်ခုကိုထုတ်ထားတဲ့ဆိုပါဆိုဒီအဖြေတစ်ခုကိုထုတ်ထားရင်ဒီအဖြေတစ်ခုဟာမိခွန်းမောဘလောက်ကိုကာပါလုံနိုင်လဲမိခွန်းမောဘလောက်ကိုဖြေးနိုင်တယ်လဲဖျားရှင်ကိုရမြတ်ဒီဟောရမူခဲ့တဲ့တရားအမှန်တရားအမှန်တရားပေါင်းများစွာတဲ့တခုလေးအဲ့ဒီတခုလေးအဖြေလို့ခေါ်တဲ့ဒီအမှန်တရားသစ္စာဘဝဟိုတဘောတဘာဝတစ်ခုအမှန်တရားဟာမိဂုံမောင်ဘလောက်ကိုဒါလေးလက်ကင်ထားပြီးဖြေနိုင်တယ်လဲဟိုလိုပြောရင်တော့ဒါရဲ့ဘုံမုန်းတို့စောဒီစေတောင်ဝေလို့ပေါ့ကွာတို့လိုက်တာ ਨੇ ဘာဖြစ်ချင်လို့ဖြစ်ချင်တာအကုန်ဖြစ်ဖြစ်တယ်သူရောက်မှဖြစ်ချင်လဲဖြစ်တယ်နှစ်သားဖြစ်တယ်နှစ်သမီးဖြစ်โอ้บาผิดๆตัวอกลงผ่านซินลงยาได้ตะโกจี้ได้ซี้ตองวีหลูเวตะชู่อภีตะคูหาเมโกเนี่ยอารมณ์ก็ผีနိုင်เลย
We may be quit the man with a bagia, the matamauna, we better than a bauna, namu chile. We better than yan, yan chana will be all nida. The matamauna, say chana will be okay about it. I young gonglo, say gongle, I young chandalo, say chandale, I young so yin, say so that day, I young say yin, say say yin that day, and let it be now. We better than yan jara maho poo. I young gongo magongo, I young chanda machanda. Daddy, but I'm a whole dog. Adinia, nay, and yan, say ye, Adinia machine, yan, say ye. Adinia, nene, she, nene, or dada, we may say ye did it. Adinia, jima, Adinia, miama, dahlien, yan chanama. You do the bureau, nalina, show, like Saint Lania. Not on. To look and wonder. Pomo hojan, the little hog went bailey. မပြောကြလို့ပြောခွင့်။ဒါကြိုက်တဲ့ပစ္စည်းဒါဒါကြိုက်တဲ့ပစ္စည်းနဲ့ကျန်တဲ့ညီကိုတွေကြိုက်တဲ့ပစ္စည်းနဲ့တူးမလား။ဒါသဘောကျတဲ့ပစ္စည်းနဲ့တို့တို့သဘောကျတဲ့ပစ္စည်းနဲ့လဲမတူနိုင်ဘူး။တူချင်လဲတူမယ်တူပုံကြီးမတူ။ဟုတ်မလား။လောကမှာတက်ရှိတက်မဲ့မရှိဘူးလား။ဒါအကြိုက်ဆုံးအစွဲဆုံးအမက်ဆုံးဆိုတာတခုကိုပြောလို့ရရင်ပြောပြလား။ ဆိုင်ကျင်းမှာဒါအကြိုက်ဆုံးအစွဲလန်းဆုံးအမက်မောဆုံးတံမိုးထလို့ကြိုက်တယ်ဘောကွာတံမိုးထလို့မတံမိုးထဆုံးလို့တော့မပြောတော့ဘူးလေဒါအကြိုက်ဆုံးအမက်ဆုံးအစွဲဆုံးခက်ခက်မင်းမရရင်ကြိုက်လားမင်းကြီးတွေပေးလိုက်အလက်အလက်စီပေါ့ဒါတို့အမက်ဆုံးအမက်ဆုံးခေါ်မှာလားအမက်ဆုံးဘာအမက်ဆုံးလဲဖြတ်ကနေဆိုစိတ်ဖြစ်လိုက်တာနဲ့အာဘာလေးတော့လူချင်းနဲ့တက်ရှိတဲ့မဲ့ ใจซုံးนี่ตะคู่เปล่าท่านพ่อมอแม่ซုံးกว่าอภีนะอเมนะสัตว์ดิอาภิพ่อมอบาลูรู้สึกขมิ้วขมิ้วอีปုံปอตัวรู้สึกกะนะมาตารู้เบเบ้ฮะแม่ซုံးเลยเบ้ฮะใจซုံးเลยเบ้ฮะซวยซုံးเลยพ่อมอกูอะไรเปล่าได้ปုံญาญาสอ โอ้นับไปขึ้นตัวเราเนาะตัดสินเนี่ยตําแม่นักขุษย์ชื่อเราอืมอ๋ออสอก็ตัดแม่โหสร้างเนี่ยเนาะตัดสินเเละมาส่วนเนาะอเมียนสร้างเนี่ยสร้างเนี่ยใส่แท้มาปอๆเนี่ยอ่ะอเมียเว้ยกูอเมียก็มามาอเมียก็หนีตายหลุดเลยปอเลยเนาะตะนี่ลงเนาะไม่เข้าไปมั้ยตะนี่มาตะฉิ่งลောက်တော့อะหลุปอเลยอเมียตริยาตริยาเว้ยเปียเอาล่ะเอาล่ะอะหลุรอปอราชื่อเปียตัดแม่เเละมาส่วนเนาะ อัจฉัยซုံးเนี่ยส่วนเนาะก้าส่วนเนาะไจจ่าไจตาบ่เผียครับพี่ก็แกอเมียก็ไม่เปล่าตาครับเปล่าลงยามนะเดี๋ยวรอตั้วเปลี่ยนเปล่าลงมามาๆอย่าไปครับตาไจได้ก้าพ่อมึงเหวยไปมั้ยมามาครับเอาไปเนาะมามาเหวยไปมั้ยบลาดดันดันเหวยไปมั้ยมามาครับไอ้ก้าซีซีกวนยาโดซีโลโหอปอกวะถั่วไล่ดันเนี่ยไต่ไปมิ้นเตยมั้ย ซีอุ้มล่ะตีมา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 ซีอุ้มล่ะฮะซีတော့မซีတော့ဘယ်ซีတော့ဝဲတော့ဝဲမလားအဲဝဲပြီးတော့ဒီတိုင်းကြည့်နေကြည့်နေတော့ဒီကားအစင်းတိုက်မယ်ဆိုရင်တော့ကြည့်ကြိုတိနေပေါ့လေဘုရားကြိုတိနေတော့ ตาทุกข์ตาเปลี่ยนไล่ได้สึกตะลงตําโมชิดาจุติเนี่ยอะหลุบะจี้เนี่ยบ่ครับกูตีมาไม่ตีจินน่ะบ่ๆตาเวจินเวบากว่าซีรุษิเอลุผิดมั้ยสู้ไม่ซีเนี่ยดําไม่มองเห็นซีไม่ผิดบ่ไม่ตีอูไม่ไจ้ได้ซีซีตัวลงยาซีเนี่ยเฉยไหนมามีดาเตียน 200 လောက်မောင်းပြတာ ਨੇ ကားပြက်မှာပြင်လိုက်ကောင်းသွားမယ်နောက်ထပ်မီတန်တရာလောက်မောင်းပြက်မှာအဲ့လိုဆိုရင်မင်းမောင်းဦးမလားစီးဦးမလားအဲ့လိုဆိုရင်လည်းမမောင်းတော့သေးဘူးမမောင်းဖြစ်
အမောင်တယ်ဘာလို့လဲဆိုတော့မီတာတရားမီတာဖုံဖုံပြောသလိုမီတာတရားသုံးရလားမဟုတ်မီတစ်ခါပြတ်တယ်ဆိုတော့တိတ်ပြီးတော့ဆင်မပြေသေးဘူးဟုတ်လားမှန်ပါဗျဝေကရေအဲ့လိုဖြစ်မလို့ကြိုသိရင်ဝေမလားပဲဝေမလဲဘူးဝေကရေကြိုသိမဝေဘူးဆိုတော့ဝေမိတာဘာလို့လဲဝေမိတာဒါလိုချင်တယ်လို့ဝေမိရတယ်ဘူး ကျိုးတိလို့လည်းမတိလို့ပြောတာပြောတာပါဟုတ်အေးအေးမှန်ပါဘူးကြီးစရာကြီးပြောရမလို့ကြာကြီးစရာကြီးပြောရမလို့ကြာနေပြောမှာလားတန်တော်ဘုံမရောက်ခင်တော့အော်တငယ်ချင်းတွေကတော့အကုန်ရင်းနေတာပေါ့ရောက်ကြမ်းလေးတွေကိုပို့ရင်းနေတာပေါ့လေမိန်းကလေးတွေကတော့တစ်ပိုင်းပေါ့ နောက်ကြတော့မိန်းကလေးတငယ်ချင်းတယောက်ကျမ်းမာရေမကောင်းလို့တဲ့ကိုယ်တငယ်ချင်းမှာမုံနှမအရင်လို့ခင်တဲ့တငယ်ချင်းမှာကျမ်းမာရေမကောင်းလို့ဆိုတော့ကျမ်းမာရေတော့မွေးကလေးကမကောင်းတာလားနောက်မှမကောင်းတာလားစဉ်းစားတော့တို့ကြကြတော့ဘကူကဘသူနဲ့အိမ်တော်ကြမယ်မှမသိကိုကြတဲ့သူကမင်္ဂလာလဲဆောင်ပြီးရောအဲ့လိုများနေမကောင်းရင်ဘလို့လုံးမလဲလို့ဟမ်ငါကလည်းပြောပါလိမ့်ဘောတော့က ဖုံးကတော့မှော်ပြီးမှတော့တခါလျှောက်ခွေလေကိုကတော့အံ့ဩပါသေးတယ်ဖုံးကတလူတလူပဲမင်းကြီးဒီလိုမျိုးလှုပ်လို့ရှင်ဒီလိုဖြစ်မှာဆိုပြီးတော့ပြောလိုက်တဲ့ကိစ္စပေါ့ဗျာအကြောင်းရင်းတော့မပြောဖုံးကတော့ပြောပါနဲ့အဲ့ဒါတော့မပြောပါနဲ့အဲ့တော့ဒါကြီးကိုဒီလိုဖြစ်မဲ့ဆိုတာကိုတော့ပြောထားရဲ့အနေထားကြီးကိုတိနေပါဗျာဒါပေမဲ့မလှုပ်ဘူးလားဆိုတော့လှုပ်ပါလိမ့်ဖုံးတော့ လုံးမှာလေးပုံတော်တော်တတ္တိကောင်းမှာပါအဲ့လိုမျိုးဖြစ်နေအောင်တော်တော်တတ္တိကောင်းနော်မှန်ပါဗျာအဲ့လိုမျိုးဖြစ်နေအောင်တော်တော်တတ္တိကောင်းနော်မှန်ပါဗျာတပီးတော်ကတိကျင်တာလူတိုင်းမှာတော့ဘုံမင်းတယ်လို့မျိုးအကြိုက်တမျိုးရှိကြမှာပေါ့နော်တက်ရှိတမဲ့ဘယ်လိုပဲဖြစ်နေတပီးတော်လည်းအကြိုက်တမျိုးရှိတယ်အဲ့အကြိုက်ကိုမကြိုက်အောင်ညံနဲ့နှလုံးသွင်းရအရှိတယ် ညံတယ်ဒါပေမဲ့အဲ့ညံနေစံသားတွေကိုညံကတခါလေစံသားတွေကိုညံနေရမလိုက်နိုင်ဘူးပေါ့စံသားတွေအကြောင်းကျွံသွားရင်ညံနေရနောက်မှလိုက်ရတာရှိတယ်အမှန်တမ်းပြောရရင်ဟိုအဲ့ဒါတွေကိုနားလေခြင်းတယ်တပီးတော့ကုချိန်ဒီလဲဟိုဘယ်လိုပြောမလဲမကောင်းသေးဘူးဒါပေမဲ့ကောင်းခြင်းတယ်ပို့ကိုအောက်ဆင်းမှာလာခုံချမှာလာပေါ်တက်မှာလာအလယ်မှာပဲကန့်လန့်နေမှာလာအလယ်မှာကန့်လန့်နေတခါလေအောက်ပြူကြသွားအပိပြန်တက်ရင်မ
ကိုကြိုက်နေမှန်းသိတယ်ဘာဖြစ်လို့မြန်ဒါကြီးကိုကိုချိန်အထိကိုကြိုက်နေအရာတွေပေါ့တရားနာပရိသတ်တွေလည်းကြိုက်နေကြဟိုဘာဖြစ်ဆရာတော်တရားနာလာရင်တော့ဘာဖြစ်ဖြစ်စူးစမ်းခြင်းလို့နာနေကြတာဒါပေမဲ့ကြိုးစားသလောက်လဲကြိုးစားမရောက်ခကြီးမရောက်ဒါခါလေးစိတ်တက်ကြသလိုလိုဖြစ်နေရပါတော့ဒါပေမဲ့အဲ့ဒါကိုဘုံမှာပဲမူတည်တယ်ဒါပေမဲ့အဲ့ဒါကိုတပည့်တော်တို့ကမလုံနိုင်ဖြစ်အနိုင်မပ
ye mne ya pyo ka de ni di tvya si le de a shin myat ka tu tu tvya si le tu lo tu lo ho taya na long twin thai ni daw mu de a shin myat ko ma pyo le ya a da ne ba lo pyo da lo tu the ma kli kli sait shi ni de a lu be da tchu kaisat ma ma lo le ya a da ne ba lo lo lai ya da lo mne ka so tbo so ba lo phom mu yi chin na ဖမုံချင်းကိုက်မကိုက်ဖူးမဟုတ်ဘူးကိုက်တယ်ကိုက်လည်းဘာမှမဟုတ်လို့မျိုးမဖြစ်တယ်ချင်းမကိုက်ဖဲနဲ့လေမနေ့ကဖျားရှိခိုးပြီးတော့ရော့ပရိယောနာပေါ့ကွာဒီလက်ဟာလေးရားတာလေတော်တော်ရည်စရာကောင်းအောင်ရားတာမင်းကြိုက်တဲ့လောက်ရားငါကတော့ပုတ်မှမဟုတ်ဘူးလို့စိတ်ဖျားတယ်လို့ပြောလိုက်တာပေါ့မပုတ်ပုတ်အောင်ကိုရားတယ်ကွာအဲ့တော့သူကမပုတ်ပုတ်အောင်ရားလေဒီကိုကပုတ်ချင်းစိတ်ပေါ်လို့ရည်
ဘုံကခါနဲ့ဆိုအောက်မထိုင်နဲ့လို့ကလထိုင်နဲ့ပဲထိုင်တာလေပရိယောတော်လေကဲရီးစရာကြီးမောင်ဟာအော်ငါပြုံးပြီလေငါစိတ်မြန်လာဆန်းနေတာလားဒီကောင်ငါစိတ်မြန်လာဆန်းနေတာလားဒီရဟနာရတာဘာမှမဟုတ်ဘူးနော်ရတာနော်ဘာသူမလဲထိတာမမျက်လုံးဖွင့်ကြည့်လေထိတာလည်းမဟုတ်ဘူးဘာမှလည်းမဟုတ်ဒီမပုတ်ချင်ပုတ်ချင်အောင်ကိုရဟနေတာကဲအော်ဒီချိန်မှာ
မပုတ်လေရရတဲ့နဲ့ပြီးသွားမယ့်ဟာကိုပုတ်ချင်သိရှိလို့ပုတ်လိုက်ရင်သွားပြီပေါ့ခဏရယ်ကိုစိတ်မှာစိတ်ဓာတ်အင်အားမရှိဘူးဆိုတာကိုယ့်ကိုရှက်စရာကြီးလေစဉ်းစားတယ်ပေါ့နော်လုံးမိလို့ပဲကြိုက်မိနေရလားကြိုက်မိလို့ပဲလုံးမိနေရလားပေါ့မာကုနာဆိုလူမင်းပြောတယ်ပေါ့နော်ဟိုတပည့်တော်တို့နားလေတယ်ပေါ့နော် အဲ့တော့သူဆိုလဲကြိုက်မိလို့လုံးမိနေရလားလုံးမိလို့ပဲကြိုက်မိနေရလားဒီလိုပဲလုံးလဲချလဲတန်တရားလေနေရပါဘောဟဲ့ကောကုတ်မနေနဲ့တော့လေဘာလို့မကုတ်လဲရတာနဲ့ဘာလို့ကုတ်နေတာတပည့်တော်ကတော့ကျန်တာဒီအဆန်ရှယ်မဟုတ်ပေမဲ့အဲ့တခုကအဆန်ရှယ်ဖြစ်တယ်လို့တပည့်တော်အဲ့ဒါကိုမယုံထွက်နိုင်ဘူးတော်တော်လေးစိတ်ထကြတယ်တဟုတ်ပြီလေခုဖုံဖုံပြောနေပြီလေဘာမှမထူးပါဘူးလို့ပြောရင်ဖုံဖုံက
ဒီကိုယ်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 ကိုယ
Belo segu nabi milo. Dan segu nabi milo mahu segu lu lay kerana mialu segu lu lay kerana mialu segu lu melay ne lu berpemua biola cina. Taru ne gay on biola no. Ho nama lah. Tik ne so yala yang kau lay cina. Tik ne so babi biola cina. Tik ne so rong so cila cina. Pemua dah tegur kanggau no ba. Kangli kau me. Kanggau nabi om. Kan kau ni webi awak mabuli. Taruh dua jipu mune taruh nila ramya biven yang ane cawan kau ni si bili. Bukan kau yang suka gaul, pun mung mau jira si bula. Kau dah mula. Huna tek ni pilu tak ku lawu ni do. Adan tak ku jalu, adan mesu baru bo. Adan tak ku jalu leji daru balu daru ku lawu biak kemau. Bahdi aman si ramahu dewu no. Bahagian di mana rosih ramah udah ibu, macam ni leh ya dah ni macam ibu leh, negriya, bagian jalu kue doa bibi leh, kue leh dah jalu kue doa bibi, bagian jalu kue doa, era gua biang cium mana cibi gua bahasa imui umar, kue doa bibi leh, asal jika dia tidak caca kainu, tapi bibi obi tapi bibi mau lah, tapi bibi obi yang ini bagian sura. Jadi lepas lawan yang kaya ni cuaca, kau dah dapat bosi ni raveli. Pemuda dah ron nenek li, ada nebat dah yang nak hodeng wa. Berang oh berang sublupa. Jadi tuan ni lah ni lepas negeri yang muzio biar, bahasa yang muzio biar dah jahle, bahasa dah jahle alu, cuchu cuchu baby bab. Dah liru pemuda bab, bebuah bari lokel mesti wa. Bebuah bari lokel lepas alu biar wa mabo negeri ka. Tapi Bali tu ya lah leh suruh, paman mahu pun baru cima, hula, paman mahu pun ni paman maciu, paman mahu pun ni mabio, mabio le ya ada ni mabio uo gua, maci le ya ada ni maci uo gua, tapi maci ni daru dekam mami lah madu, kelirian sekarang ni mula, Malaysia umi urang Bali ni, Bali huali ni. Bali Bali, kahdi ni bangkor eh, pagi pagi pagi, pagi mana pemuda Thailand lagi dah nak lihat, hujan udang wilau tarik, loir dah, keliri ada api olu soja dah ni, soja dah ni yang mau berkeliri lebih wah view dah ni, aja lo pasu pemuda kongde dah dah ni, itu ni dah dah kah yang ni dah kah mewujud, bangsu pi dah dah ni, era mewujud, cik dah ni. Dah bahu biar je nak leh suruh, ma biar deh ma biar ni, ma biar deh biar bo, ma lode ma lode ni bo, lode ni lode bo, hula. Ero bahal doa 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 ro suruh daru, ko si ko lo lay biro ma lode nari show lo dah miara ko kuat, ma biar deh nari show biar dah miara ko kuat, ma cide nari show cide miara ko kuat, daru biar deh lo acin lo ke dah ko. Saya lulai kerana biar biar, jangan lulai kerana biar biar. Hola,
damage the Kuro Shiva de Daya. Taru Melodina and Loma Biode and Biode, a Jim Baraha. Who do you see Lady Shimia Gile Bagera Veli? Putus in Sura Bara Veli. Muli Dumian Dandiana Ludes Honey San Vigina Saint John Hazura. Piani like that, do you see Lady Malaji Musura? Pelo Josie are gone as sickly. Putus in a sick of your rava. Dame Eda de go to Bob Dwayne. ตู่รองอาชิญญ์ต่องยหันน่ะผิดตัวดีดอกกว่าหล่นๆเสพุ่มๆเปล่าจินน่ะกันด่ารู้กูโหด่ากาแม่เด้สรอกติกิตีๆชาๆดะซาสีซินซาจี้รอเปียนแล้วแม่เสียฮะตั้วเรกากะปิสิอุตุริบายหอดมุล่ะ တန်းဝရေကာကပစ္စည်းအတူတွေပါရောဒီကိုကြိုက်တဲ့မက်တဲ့သဘောကြတဲ့စွဲနေတဲ့စွဲနှမ်းနေတဲ့တက်မက်နေတဲ့ဆိုတဲ့ဟာကိုသိချာလေးကြည်စမ်းမှာကွာဟုတ်လားညံချမ်းနာမှုမရဘူးညံဆင်းရဲသွားတယ်ဘာလို့လဲအဖြစ်သေးလုံးအားကြီးတယ်ဒီအိတ်စကလုံးကြိုက်တန်းသားလို့အဖြစ်သေးတယ်ဆိုတာနားလေလားဖြစ်သေးတာလေဒီတစ်ခုပဲလေဖြစ်ဘူးလားအဖြစ်သေးတာဟမ်ဘာလို့ဖြစ်သေးနေတာတော့ဘာလို့ဒါမှဒါဖြစ်န
ောင်းတာအဲ့ဒါပဲအဲ့ဒါပဲတတုတစ်ခုချင်းပြန်စဉ်းစားကြည့်လားစားစရာတွေမှာဘယ်ဟာအကျိုက်ဆုံးလဲဘယ်ဟာအမဲ့ဆုံးလဲရှက်စရာကြီးกว่าဟုတ်လားဝတ်စရာတွေမှာဘယ်ဟာအမဲ့ဆုံးလဲရှက်စရာကြီးกว่าနေစရာမှာဘယ်ဟာအမဲ့ဆုံးလဲရှက်စရာကြီးกว่าကိုမေတ္တာကိုကိုကြည့်ကြည့်သာဒီတရှိပစ္စည်းလေးကိုသာမဲ့တယ်ဆိုပါတော့ဒါတို့ဖြစ်တတ်တာဗာလဲအိုင်ဖုံးတာဗာလဲဟုတ်တယ်မလားဒါဆိုအဲ့လိုဖြစ်တတ်တယ်ကိုမေမန်တူတည်လားဟုတ်တယ်မလားကိုယ်ဓမ္မတာအဖြစ်သိနေတာ iPhone ကမတည်ဘူးဟုတ်တယ်ဒါမျိုးနောက်တစ်ခုစဉ်းစား iPhone ကဘာလို့မတည်တော့တက်မဲ့ယူတာတို့တက်ရှိကိုမဲ့ကြည့်တယ်ဓမ္မတာအဖြစ်သိကြည့်တယ်ကိုမဲ့တာသူသိလားကိုအဖြစ်သိတာသူတို့သိလားအမှန်ကမတည်ဘူးဒါမဲ့ကိုကအဲ့ဒီကိုမဲ့တာယူကိုသူတို့သိအောင်ပြောပေးခြင်းနေတာကိုဖြစ်သေးတာယောသူတို့တောင်ပြောပေးခြင်းနေတာကိုမက်တာကိုစွဲတာအိုးကိုအဖြစ်သေးတာကြီးကိုသူတို့ကကြားပြီးတော့သူတို့ဂျီနက်တီနဲ့ထင်းနေတာလားကိုကိုယူမယ်လို့ထင်းနေတာလားပြေမိုက်ပြေလဲစဗင်ကြံရောဟုတ်တယ်တာတို့မှကြည်ပြီးပင်မလိုက်ရတာငါမဲ့နေတာနော်ငါကြိုက်နေတာနော်ငါစွဲနေတာနော်မဟုတ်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 ဘဇက်ကပလီပလန်နဲ့ရှောက်ပြောရတာ तू အဲ့လိုထင်အောင်ဟိုကမင်းတို့ထက်လေသေးတယ် तू တို့လည်းထင်မအောင် तू တို့လည်းထင်မအောင်နော်ပလီပလာပြောမှန်းတည်သားပဲသူများလည်းဘုသူများတိုက်ပြောနေမလဲလို့တွေးရင်ဒုက္ခဟုတ်လားအမလီငါမှမက်တဲ့ငါမှကြိုက်တဲ့ငါမှစွဲတဲ့ငါမှပလီပလာဒီလိုပလီပလာသူကတကယ်ငါ့ကိုမိုက်မက်လို့ကြိုက်လို့စွဲလို့ပြောတာလားပလီပလာပြောတတ်လို့ပြောတာလားဆိုရင် तू စဉ်းစားလာမှာဒါမဲ့ तू ကကိုပြောရင်လည်းကိုကစဉ်းစားကြည့်တာတကယ်ငါ့ကိုမက်လို့လားကြိုက်လို့လားစွဲလို့လား
Pali pala pyo da lo go pyo da la. Huh? Ba ba ba. Lungay ri be lak kham le. Ili ho ba re. Huh? The Karep Yabiom and Daru. Be a little room gong, you know. A bit of your amala. Oh, my dear, can I go? Me gai ma da me gai ma chong ye li tongset nakoda da kamathang ko nalong twei ma nga shin ne khyan waya ko nalong twei ma nga shin ne tongset nakoda da ko tissa yait dawa yut phat tare se ba de nong ne le yut phat tare se ba sait ne le You put the rest here. The Matagamatan said, Era. No, Nelly, you put the rest here. Say, Nelly, you put the rest here. Don't say no good and down. You put your dress here, the rest here, and sing and send them alone doing it. The Bobo Lavali made it. Kayan Wayan it. Gong Canyon be a seating, Gong Canyon be a seating, Gong Canyon be a seating, go. No, don't do him hard it. Anisa nuba the nanyane, nalong doing yande. Doka nuba the nanyane, nalong doing yande. Another nuba the nanyane, nalong doing yadi. Pelun nalong doing yamalelo me, go swear a medda who could be an cheese. Amananeda. Many ribiolo beya male. Through di you are in a drochini at the Ludipin, if you go. Hola. Kayang Yasura Bali, Concanyon Bia City, Concanyon Bia City. Loga in my cheese, Mogokan may be a city. The she's a she the la. Mogokan may be a city, the mess or a she the la. Deep he lead the cuckoo, she would not meet him at ye, be like that. Deep he lead the cuckoo, she would not meet him at ye, be like that. Dodo van pide do a die, do a duele, dali kinda. The Gadagan pitching it do a duele, dali kinda, Nagan pitching it do a duele, dali kinda, Yahana pitching it do a duele, dali kinda. Hola. Peggy's and a biadana pinny the other day, Eddie biadana alo pile jim valle, dali kinda. Now so no, now so my way. Hola, Pia. A pea de coo, a megum balago, tain, a lay. A pea man de coo, a megum de log balago, a man pea be nine the lay. Hola. That giant man is so anywhere as Hure Hale, now so on a bama lemho. Now so on Jadol Bama ho. That is when he met it out of your not so gentle bamam ho. Hola. Chita. Say my compibus or a blue pimale, say my compi de soda. Nyane say my compi da ho, then we can look hot, honey. Gupumuno ya camero de pue, camero babeli. Who double be like this? Who did some cut don't be like that? A bear dead daughter, so say the John Bisha dead daughter, so oh, but Pomo Petana. Oh, Pomono a drug out of Dada Nama Paki Nilu. Na ulong boli na pelong ha, hante. Oh, Jesus ro shi shi umen siya ro fia yi ye chao na ka yi ba. Deluwa ba siya ro yi ri ye chao na ka yi ba.
ဆိုတော့လူတွေအတူအမြင်နဲ့သူပြောလေဘာဖြစ်လဲပကုန်းဖက်တာပကုန်းဖက်ခါဖက်ဖက်ပေါ့သူကဘယ်လိုနှလုံးတွင်ဖက်သူ့ပြန်မေးကြည့်ရမှာပေါ့ဘမုံကဟောအဖက်ခံလားဆိုအဖက်ခံတယ်ပေါ့ဘာဖြစ်လို့တော့ဆိုရှုံးမင်းဆရာတော်ကြီးနဲ့ဘမုံတို့နေခဲ့တာမြီးဖို့လို့နေခဲ့တာလीရှုံးမင်းဆရာတော်ဖျားကြီးကိုယ်တိုင်ကိုကချီးမြောက်ပေးလို့ဘမုံတို့ဟိုမြောက်မြောက် အရာမြောက်လာတာပေါ့လေဆိုလို့ဒါဆိုရင်တကယ်ကိုယ်ခမဲတော်ကြီးဆုံးပါသလိုပဲဒီတခါကြီးဥစ္စာနေဆုံးပါတယ်ဆိုတာလည်းဖြစ်တာပဲစိတ်ကဒါပေမဲ့လို့တေချာတွေ့ကြည့်လို့နောက်ဆုံးတော့နောက်ဆုံးပဲလीနောက်ဆုံးတော့နောက်ဆုံးပဲလीဒီကြားတွေမှာသူပြုတ်တော်တဲ့ကုထူတယ်နောက်ဆုံးစင်တာတဲ့ရောက်အိုက်စီယူတဲ့မဝင်ခင်ဒီဖုံးမုန်းနဲ့ဖုံးဆက်နေသေးတာမေ မြတ်တာမြတ်ပေးတယ်နော်တခါကြီးဆိုတိပါတယ်ဖျားတဲ့မြတ်တာလည်းမတောင်းတော့ပါဘူးတဲ့ပေးမှန်းသိပါတယ်တဲ့ဒီပြီးတော့နေလို့အဆင်ပြေပါတယ်ဖျားဆိုဒါဖုံးဆက်သွားတာပဲလीနေလို့အဆင်ပြေပါတယ်ဖျားဆိုသူပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေဟာသူနဲ့နီးစပ်တဲ့သူတွေအကုန်လုံးအတိဆုံးဒီတခါကြီးရဲ့စိတ်ဓာတ်အတိဆုံးအလုံးအတိဆုံးဒီတခါကြီးတွေ ဒုနာဒီတကာကြီးတွေဟာပေါ့တကယ်ပြောရင်အခုတကာကြီးဥတင်ဦးညာပဲဘေးကလေပဲတကာကြီးဥစ္စာကြီးပဲဘေးကလေတန်တကုဖခင်ကြီးနှစ်ဦးပဲကုဖခင်ကြီးနှစ်ဦးပဲသူတို့နှစ်ဦးဟာကိုဓမ္မဒုတာကိုလို့ခေါ်တဲ့ဥစ္စေကိနာရဲ့ဖခင်နှစ်ဦးတွေမကောင်းကိုရင်လေးတွေဥစဉ်လေးတွေဆရာတော်တန်ဃာတော်တွေရဲ့ဖခင်ကြီးနှစ်ဦးသူတို့နဲ့နီးစပ်တဲ့ဆရာတော်တန်ဃာတော်တွေဆိုရင်အကုန်လုံးဒီတိုင်းရှိတ
ခရောက်မရလीဟုတ်တယ်မလားတန်ကားကြိုက်တယ်ဆိုလို့ကားကိုမီတာ100ပေ300လောက်ရောက်ပြက်ပေ300လောက်ရောက်ပြက်တာပြောနေတာဒီခန္ဓာကိုယ်ကြီးတွေဟာကိုယ်ခန္ဓာကိုယ်လည်းပဲပေ300မတော်ပါဘူးတစ်စက္ကန့်ပြီးတစ်စက္ကန့်တော့မကပါဘူးပြက်နေတာလीဟုတ်လားသူများခန္ဓာကိုယ်လည်းတစ်စက္ကန့်ပြီးတစ်စက္ကန့်ပြက်နေတာပဲဘုန်းတော်ကြီးမြတ်စွာဘုရားပေးတဲ့တရားတော်တွေအဖြေခဏထားအရှင်ယေဝရမထေရမြတ်ကြီးပေးတဲ့အဖြေကိုကပါလေခရဝရလीခရဝရတော်လीဟုတ်လားဘာကိုအကြောင်းပြုပြေးတာပေးတာလीဟိုးတစ်စိတ်တိမြင့်ကလေးကစပြီးတက်လာတဲ့အရွက်ညွတ်မှန်သမျှဘယ်နှရွက်များခိုင်တာရှိတော့တပည့်စီလေတဲ့အရှင်မြတ်ကြီးဟာတိရွက်ကလေးတွေတက်လာတဲ့သီးသီးအပင်ကနေအပင်ကြီးထိသူတည်ဘူးတဲ့လीနောက်ဆုံးတော့ဒါရီယာခရဝရနေပဲမဟုတ်ဘူးလားနောက်ဆုံးကဒါရီခရဝရနေပဲမဟုတ်ဘူးလားတော့ဒီအဖြစ်ဟာအဖြစ်တစ်ခုကမေခွန်းဘလောက်ကိုဖြည့်နိုင်တယ်လဲဒီခရဝရဆိုတဲ့အဖြစ်ဟာသားတို့လောကမှာစွဲသမျှမက်သမျှကြိုးကြိုက်သမျှတွေရဲ့အားလုံးရဲ့အဖြေပဲတဘာစွဲတယ်လေတဘာကြိုက်တယ်လေတဘာမက်တယ်လေသားတို့သားတို့ထဲလိုက်သမီးတွေရောသမီးတို့သမီးတို့ထဲလိုက်တက္ကံတက္ကမတွေရောထဲလိုက်တရားနာနေတဲ့သူတို့အကောင်းကြီးဘာရင်းများအဖြစ်သေးနေကြမှာလေဟုတ်လားဘာရမြအဖြစ်သေးနေကြမှာလေကိုဖြစ်သေးတာတစ်ခုစီစဉ်းစားကြည့်တယ်ကိုဖြစ်သေးတာတစ်ခုစီစဉ်းစားကြည့်တယ်အဖြစ်သေးတာတစ်ခုကိုတတိရှိရှိအဖြစ်သေးတုန်းကသေးရဲ့ပြီးတော့အဖြစ်သေးတုန်းကလည်းတတိရှိကြတာပဲလေအဖြစ်သေးတာတက်ရှိပေါ်မှာအဖြစ်သေးတာရှိတယ်လို့တက်မဲ့ပေါ်မှာလည်းအဖြစ်သေးတာရှိနိုင်မယ်တတိရှိရှိနဲ့အဖြစ်သေးတုန်းကသေးခဲ့ပြီးတော့အခုလည်းတတိရှိရှိနဲ့အဖြစ်သေးစရာဟုတ်မဟုတ်လေးကြည်စမ်းပါဟာအဖြစ်သေးစရာဟုတ်မဟုတ်လေးကြည်စမ်းပါတတို့အရွယ်တွေငယ်လို့အိမ်အောင်ပြုချင်လို့ဒီကိစ္စကိုတင်ပြောတာမဟုတ်ဘူးမပြုနဲ့လည်းမတားဘူးပြုလို့လည်းမတိုက်တွန်းဘူးဖုံမုံတို့ဟာဟုတ်လားလူပြည်ဌာနလူလောကလူတစ်ပါးဝါဒါတွေဘာမှဖုံမုံလို့မဆိုင်ဘာဟုတ်အဖြစ်သေးတယ်လေကြည့်နော်
တက်ရှိကိုအဖြစ်သေးတယ်တက်မဲ့ကိုအဖြစ်သေးတာထက်နောက်ဆုံးဟိငါဘာဆိုတာကြီးနဲ့တက်ရှိလို့မြင်ရတာလည်းမဟုတ်တက်မဲ့လို့မြင်ရတာလည်းမဟုတ်နဲ့ဘဲနဲ့ကိုအဖြစ်သေးနေတာတွေလည်းရှိလိမ့်အောင်မဲ့တာကိုအဖြစ်သေးနေတာလည်းရှိလိမ့်အောင်မဲ့အဲ့ဒါဘယ်လိုဟာမျိုးတော့ဆိုတော့ကိုအတွေးရမှမှန်နေဆိုတဲ့အဖြစ်သေးမှုတွေလေ ကိုယ်ကိုယ်ကမှဟုတ်လာတယ်ကိုယ်ယာတုကိုယ်ဂုံသိန်းကိုယ်နေရာကိုယ်ဘာညာပညာပညာဆိုတာဒီပြောလို့မဟုတ်ဘူးလေဘေးပေါ်များအဖြစ်သေးနေကြတာတော့ကျိတ်တလောက်အဖြစ်သေးစမ်းမှာဒီကဘာဆိုတဲ့လောကကြီးပေါ်မှာနေတဲ့လူကဘာဟုတ်အဖြစ်သေးအောင်မှာလို့ဒီကဘာနဲ့ဆက်ပြီးအဖြစ်သေးတာပြောတယ်ဆိုရင်ကဘာကြီးတောင်မှခရောင်းဝရပဲမဟုတ်လား စัจจဝလာထဲမှာနေပြီးတော့စัจจဝလာထဲမှာအဖြစ်သေးကြည်စမ်းမှလားစัจจဝလာကြီးတွေခရောင်းဝရမဟုတ်ဘူးလားဖုံမနာလေးစီချင်နာကတော့အဖြစ်တစ်ခုဟာမိကုံမောင်းများစွာကိုဖြီးပြီးသားဖြစ်တဲ့တာအဲ့ဒါကိုအမှန်တရားသစ္စာလို့ခေါ်တာအဲ့ဒါကိုဘယ်အကြောင်းကြောင်းကြောင်းမှချူရင်းပြည့်စည်သွားတာမျိုးမရှိတဲ့အမှန်တရားလို့ခေါ်တာ တချို့ကပြောတော့ပြောတယ်ဖုံဖုံတော့အဲ့ဒီပုံတရားပြမိတယ်ဟာအဲ့ဒီကျတော့ဆရာတော်ကငဲနေတာတော့ပြုံးနေတာပဲပါညာနဲ့တကယ်ကိုစိတ်ထဲချီနူးမိတယ်လीစိတ်ထဲချီနူးမိတယ်ကမ္ဘာဤတန်ဃာတော်တွေကိုဆုံးကတ်တယ်ဒီတကယ်ဥစ္စာငင်းကသူ့ဘယ်တော့ဖြစ်ဖြစ်သူနေတိုင်းဘယ်ကုသိုလ်လုပ်လို့သူရှေ့ဆုံးကပဲကုသိုလ်ယူတယ်အဲ့ဒီတလားဆုံးကတ်တယ်သူပထမဦးဆုံးမှာ ชวยซินมีตาสุฤาดีไดมาเวตรุนายกาจีฤาเวพุ่มมุติบิจ้องไดจ้องไดดีมาแลนายกาฤาเวกูนี่สิบิเนาะพุ่มมุโลซงกัดอะยิงชิ่นิตรงอ่ะสู้ตู้อลูเยเป็ดล่ะดินี่มาอั้นอ๋อตะหลานลีบ้าหลอกกูหนีไดลาดาเนาะหนีซุหนีไดลากัดอะเกนานานาตะกาอีโลเนี่ยวชวยซิน မိသားစုတွေလူထဲနဲ့မှာတခါကြီးတို့နေအောင်လာဘဲညာတပ်ပုံရိုက်ပဲဆိုဘုံဘုံခေါ်လိုက်တာပါဇက်ကတော့ပြောလိုက်ပြီးတယ်ဒီပုံမျိုးနောက်ရဖို့မလွယ်ဘူးလို့အဲ့တော့ပြောလိုက်မိသေးတယ်တကယ်ပဲအဲ့လိုဖြစ်သွားရှာပြီပေါ့လေနော်ခရယဝရပဲနံပါတ်1ခရယဝရဆိုတာအဖြေအဲ့ဒီအဖြေဘာရဲ့အာယုံအဖြေလဲဝိပဿနာဉာဏ်ရှိတဲ့သူမှဒီအဖြေကိုသိတာ ဝိပဿနာဉာဏ်ရဲ့အာယုံစပြောပြောရင်ဝိပဿနာအတိညာဟာခယံဝရကိုသဘောပေါက်တယ်လို့အနိစ္စတော့ဒုက္ခတော့အနတ္တတော့အကုန်လုံးသဘောပေါက်တယ်အမှန်တရားကိုသဘောပေါက်ထားတဲ့ဝိပဿနာဉာဏ်ရှိသွားတဲ့ပုဂ္ဂိုလ်ဟာမေခွန်းပု္ပ္ပဆာပေါင်းဘလောက်ကိုဖြေးနိုင်မယ်များထင်တယ်လားဘယ်ဘက်ကဘလို့လာလားဘယ်ဘက်ကဘလို့လာလားဘယ်ဘက်ကဘလို့လာလားမဲ့လို့မေးတဲ့မေခွန်းကိုမဖြေးရှင်းနိုင်ရင်လည်းပဲ ခရယဝရတော့ပဲမကျင်တဲ့လို့မေးတဲ့မေခွန်းကိုဖြေရင်လည်းပဲခရယဝရတော့ပဲနားမလည်လို့မေးတဲ့မေခွန်းကိုဖြေရင်လည်းပဲခရယဝရတော့ပဲဒီခရယဝရဆိုတာပါဠိစကားမလို့ကုန်ခန်းချင်းပြည့်စည်ချင်းကုန်ခန်းချင်းပြည့်စည်ချင်းဆိုတာဒါလေးသိတာကိုပြောတာမဟုတ်ဘူးဉာဏ်နဲ့သိသွားတဲ့အသည့်အမှန်တရားဆိုတာဘယ်လောက်တန်ဖိုးကြီးလိုက်တော့ဘယ်လောက်တန်ဖိုးကြီးလိုက်တော့ ရသားတို့ကြိုးစားစီခြင်းနဲ့အတင်းတော့မတိုက်တော့ပါဘူးခရယဝရတော့ကဲ့သို့အမှန်တရားကိုသိမြင်နိုင်တဲ့ဝိပဿနာဉာဏ်မျိုးလေးတော့ရစီခြင်းနဲ့အဲ့ဒီဝိပဿနာဉာဏ်အတိညာလက်ကင်ထားရင်ဟာဝိပဿနာဉာဏ်ခရယဝရတော့ကုန်ခန်းချင်းပြည့်စည်ခြင်းဆိုတော့မကောင်းတာဒီကောင်းတာဒီကုန်ခန်းပြည့်စည်တတ်တဲ့သဘောရှိတယ်လို့မကောင်းမှုဆိုတာဒီလေ ကုန်ခန်းပြည့်စည်တတ်တာပဲလက်လာပါတွေလည်းကုန်ခန်းပြည့်စည်တတ်တယ်လန်းလာပါရှားပါတာတွေလည်းကုန်ခန်းပြည့်စည်ပြီးတော့လက်လာပါတွေပြည့်စုံလာတယ်လောကရမကောင်းတာတွေလည်းကုန်ခန်းပြည့်စည်တတ်တယ်လောကရကောင်းနေဆိုတာတွေလည်းကုန်ခန်းပြည့်စည်တတ်တယ်ဒါအဆိုးမြင်အကောင်းမြင်တွေနှလုံးသွင်းမနေနဲ့တော့လောကရအဆိုးတွေပျောက်ပြက်သွားပြီးတော့ပျောက်ပြက်သွားတယ်ဆိုတာဒါအကောင်းမြင်ပဲရောက်သွားမှာလေ
Logan, a county, Biopia, daughter, so you, a swim in bay, yaw, drama. Ludi, the mate, a loo, a swim in, a gommy name, a sign woo. A man, the yaw, did a nyan, a sa, we better than a yammy. Danamo, a shim yak, a shim you would a matim yaka, a pee a longo, pee 9 day. Well, a mere a longo, pee 9 day, a pee little coo be like. Many a bioraga, me go to coo, a pee. Miadi, Gani Bioraga, a pied de coo? P nine is so a miri. Miayu P nine. Hold on, Shinla. Tijananda. Swedung met donga. That dishilo swedunga swegeja bido gua. That dishilo met donga makeja bido gua. Tadi silo nede dongan nede jabiro gua. Pada di le kiri tadi. Kiri tadi ne meke soeke nede kere hago. Aku wibadana nyang kedo bahududa nyang. Seinamia nyang ne edi nyang tadi dong biro. Ngabalu dama dam mete ne yara dong. Hulanda. Palu dede me me pi ni ara dong dama. Adi ni ane senza jiro ku yura ku mo poula. Ku yura ku mo poula. Adi dong me senza be ne o me de de ku lebe me de ku jai da be me de ni da me de de ho bong ambiora bezo bezo bong ambiora bezo le dong noa. A pi de ni da. Ha dong ma me de na mo. Kili dana apit dega rago kunya ne bianji apit dera ya yu chong yong yu mula. Nyane tadi sisi jie sama gua. Nyane tadi sisi jie sama. Nyane tadi sisi jie logo tu bau chure siaroi. Kiri leze bieta gerali. Luria biosi a kaumare sore tati bua yu tu bieta gerali. Hoda mula. Madi ghi nunga kiri dhane apshit dhege raha. Tiro apshit dhese ya jau. Shiro wu. Dabhya si le re shimya ji kuro nai. Kudu lu kho re kudu pshit de. Dabhya si le re uya wasa kudu gobe. Tu apshit dhege raha li. Ticha chiro. Kudu gobe ramu funo bale. Apshit dhere kiri dha. Apshit dhere de kiri dha ruba pire. Pera. Yosa Bobby, Bamizidawa, Pesado, not Bamizidi. You know what? Pied de Gabido, Coop Pimadero, Woo, Bea Sadale, Eddie Kaya, we are Sada, Bea Sadale, we better not Dina Sada, Bea Sadale, Amanda Yago, Nale, the Wobbo de Eddie appeared like in the Asada. They may make you appear de Gadari, Quaid, they don't want, they may make you appear de Gadari, Shidamona. Coop and Chido, Jesus, I move now. Eddie, if you then don't want to change poor Nina. Poor Nina. A shame your mouth, poor Nina, Madeja. A shame then they don't poor Nina, we are we. A shame touching it, Chamayo, Dina, poor Nina, so do. Peluma, Maloe, woo. Then a Dina, poor Doyle, Eddie, a pit there, I'm you here. She do. Hola. ผิดเด้อน่ะမျိုးยังไม่ရှိတော့ဘူးဒါတကယ်ပင်မန်းနေတာဖြစ်သေးတာဤမဟုတ်ဘူးလားပေါင်ချိုးတဲ့ဆရာတော်ကြီးဖြစ်သေးတာမရှိလို့တော်တယ်မှနေနိုင်တာဟုတ်လားပေါင်ချိုးတဲ့ဆရာတော်ကြီးဘာလို့ယဟနာဖြစ်သွားတာလဲဖြစ်သေးတာမရှိတော့လို့ကြားခဲ့ခံတဲ့ဆရာတော်ကြီးကြားခဲ့ခံတာမခံရလား จ้างให้ขันญาติเสียတော့อีหันน่ะผิดตัวน่ะบาลุโดอผิดเด้อล่ะไม่ใช่หรอกเลยลั่นทุกข์ขันญาติเสียတော့อีเนี่ยอผิดเด้อล่ะกงกงပြောเหมือนควายเอ็งกุลีมาล่ะเล่นญูอผิดเด้อนี่ล่ะบ่ล่ะเสียอผิดเด้อล่ะบ่ล่ะเล่นญูอผิดเด้อน่ะบ่ล่ะเล่นญูอผิดเด้อน่ะไม่ต้องไล่ตาดิอมิตัจฉินน่ะบ่บาไปอยู่จินน่ะ
လက်ညိုးပဲယူနေတာအမြတ်ရောငါသာဆင်းနေတော့လည်းနှစ်ခုလို့ပေးလာဟုတ်လားဒါအဖြစ်သေးညံတုံးနေအဖြစ်သေးတာတစ်ခုရှိညံတုံးနေနှစ်ခုရှိတော့ပြောမနေနဲ့တော့အများကြီးရှိရင်တော့အများကြီးတုံးနေပြီသားလို့ပြောလိုက်ရတော့မှာပဲကွာညံချမ်းလာတာကိုဖြစ်စည်းတာအဖြစ်သေးတာအဲ့ဒီအဖြစ်သေးတာဟေးတတ္တိရှိရှိနဲ့ကိုမိုက်ပြီးတော့အဖြစ်သေးခဲ့ဒါမျိုးကိုအခုတတ္တိရှိရှိညံနေငါယူကြောင်ကြောင်မှလားလို့ပြန်က
ီလေအဖြစ်သေးနေတာနဲ့အဖြစ်မသေးဘဲနေရတာနဲ့ဘယ်ဟာစိတ်ချမ်းသာအဖြစ်သေးနေရတာနဲ့အဖြစ်မသေးတာနဲ့ဘယ်ဟာစိတ်လွတ်လပ်ပြီးတော့ညံထက်လာလဲတော့ပြောပါကိုင်မိုင်ပြောပါပြောပါတာပြောပါသူတို့ကြံတနာပါလေမျက်နှာလေးတွေကိုမိုင်းနေရှာဒီကံဝံအတ္တတံတောဒီကံအတ္တတမိတိပဇာနာတိဒီကံဝံပတ္တတံတောဒီကံပတ္တတမိတိပဇာနာတိဒီကရတ္တအရှိအတိုးထွက်လေဝင်လေထိတယ်လှုပ်တယ်ကိုတမထလို့လည်းအားထုတ်လို့ရတယ်ဝိပဿနာလို့လည်းအားထုတ်လို့ရတယ်တမထမှာအဖြစ်သေးတဲ့ဓာတ်ကလေးပါနေသေးတယ်အာယုံဘောအဖြစ်သေးနေတာလေအာယုံဘောအဖြစ်သေးနေတာတမထကဘယ်အာယုံကိုရှုမယ်ဘယ်အာယုံကိုတွေ့မယ်ဘယ်အာယုံကိုမှတ်မယ်အဖြစ်သေးတဲ့တတိလေးပါတယ်ဆာလူပြောရင်ဇာနာနိကန်တိပေါ့ကွာတမထအားထုတ်ရင်ဟုတ်လားအစင်းမြင့်တဲ့ဇာနာနိကန်တိသည်အစင်းနှိမ့်တဲ့နိကန်တိတို့ပေတယ်လို့ပြောခဲ့တယ်လीတမထမှာအဖြစ်သေးတာပါလေဓမ္မတရားဒါရှုအမှန်တရားဓမ္မအမှန်တရားဒါလေးမှဒါလေးမှစိတ်ချမ်းသာတယ်ဆိုတော့အဖြစ်သေးမှုတတ္တိလေးနည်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 းပါတော့ကွာတမထနဲ့ဝိပဿနာဘာကွာတာလဲဝိပဿနာမှာအဖြစ်သေးတာမရှိအရှုခံဘက်ကလို့ခေါ်တဲ့ထွက်လေဝင်လေတိုးတယ်လှုပ်တယ်ငြိမ်တယ်ထိတယ်ပူတယ်အေးတယ်โอ้นาดีวะนึกคันมาธรรมะหมดยินใจมาธรรมะวันไปมาถั่วลิวินลิเนี่ยเสร็จပြီးတော့ဖြစ်တဲ့သဘောတွေပေါ်မှာအဖြစ်သေးတာမရှိတော့ငါရှုနိုင်တယ်ငါတွေးရတယ်ငါဒါလေးတွေးမှတရားငါဒါလေးဘယ်လိုမှမရှိတော့အာယုံถั่วลิวินลิเนี่ยเสร็จတဲ့ဘက်မှာအဖြစ်သေးတာမရှိသလိုစိတ်ဘက်မှာကြာတော့လေအဖြစ်သေးခြင်းနဲ့စိတ်တက်မရှိတော့အဖြစ်သေးခြင်းနဲ့นิกันดาမရှိတော့ဘူးအဖြစ်သေးခြင်းနဲ့ตนาမရှိတော့ဘူးအဖြစ်သေးခြင်းနဲ့ကိလေသာမရှိတော့ဘူးအဲ့လိုအဖြစ်သေးခြင်းနဲ့စိတ်ဓာတ်မရှိတာကိုကစိတ်ဖက်မှဘလောက်ချမ်းသာလိုက်မလဲဘလို့အဖြစ်သေးခြင်းနဲ့စိတ်ဓာတ်မရှိတာလို့ဆိုကိုယ်စိတ်ဖက်မှသတိဉာဏ်ကောင်းသွားလို့ဉာဏ်ကောင်းသွားလို့ဉာဏ်ချမ်းသာသွားလို့အာအရင်တုန်းကတော့အာနာပါနအာထုတ်အပိုင်းဘလောက်တုန်းကတော့ဆရာတော်ပြောခဲ့တာအာယုံကိုဘလို့ကိုယူဆိုင်အာယုံကိုဘလို့အာယုံဆိုင်အာယုံကိုအာယုံဆိုင်လို့ပြောတာနေနောက်ကြတော့အာယုံကဗရဏာမဟုတ်ဘူးအာယုံကအဓိကမဟုတ်ဘူးအရှုတဲ့စိတ်ဘက်ကိုပဲဟေးစိတ်ဘက်ကိုဂယုဆိုင်စိတ်ဘက်ကိုတပြည့်တော်တို့ဖြင့်လိုက်လှုပ်လိုက်ရတာဗျာကုညာနဲ့ကုသတိနဲ့ကုသတိနဲ့ကုညာနဲ့လှုပ်တာမဟုတ်ဘူးဆရာသမားခိုင်းတိုင်းလိုက်လှုပ်နေတာရည်ဖြစ်နေတာဟုတကယ်အထုတ်ကြည့်တဲ့အခါကျတော့ထွက်လေဝေလင်ကိုကြည့်တဲ့အခါမှာဆရာသမားအထုတ်ခိုင်းတဲ့အတိုင်းကြည့်တာကတစ်မျိုးကိုယ်သတိနဲ့ကိုယ်ကြည့်နိုင်တာတစ်မျိုးဆရာသမားခိုင်းတဲ့အတိုင်းအထုတ်တာတစ်မျိုးကိုယ်ညာနဲ့ကိုယ်အထုတ်တာတစ်မျိုးတကယ်တရားအထုတ်တာကဝိပဿနာဆိုတာတမာတိနဲ့အထုတ်တာသတိ။ဩတမထဆိုတာတမထတမာတိနဲ့အထုတ်တာသတိ။ဝိပဿနာဆိုတာပညာညာနဲ့အထုတ်တာသတိပါတာပဲ။ရတ္တမာတိဘာဝနာနဲ့ပညာဘာဝနာပညာဘာဝနာနဲ့တမာတိဘာဝနာဘသူပြီးမှဘသူလုံမယ်လို့ဘသူအများကတ္တာချထားမှာတော့ငါတမာတိဘာဝနာလေးတော့တဏှာကြီးအထုတ်မယ်ဟိပြီးရင်တော့ဝိပဿနာဘာဝနာတဏှာကြီးအထုတ်မယ်လို့အဲ့လိုလုံလို့ရရုံးထုံးစံမှမရှိတာဟုတ်မလားရတရားအထုတ်တယ်ဆိုတာတကယ်ဝိပဿနာညာအတိလေးဝင်သွားရင်အဖြစ်သေးတယ်ဆိုတော့မရှိတော့ဟုတ်လားအဖြစ်သေးတယ်မရှိတော့အာယုံကထင်ရှားအာယုံတိမာပဲအာယုံကိုတိနိုင်တဲ့သတိဉာဏ်ဖြင့်အာယုံတိမာပဲဓမ္မမဟုတ်ရင်ရှုစိတ်ဘက်ကိုတိနိုင်တဲ့သတိဉာဏ်မျိုးရှိရှုစိတ်ဘက်ကိုတိနိုင်တဲ့သတိဉာဏ်မျိုး
ဖြစ်မှာပဲအာယုံဘက်မှာကယုတ်တိပညာတိပညာတိယုတ်တိပညာအာစရိအဖြစ်ယုံနံဓမ္မသင်္ခါရတိဘယ်အာယုံတွေပဲဖြစ်သူ့ဆိုင်ရာဆိုင်ရာသိနိုင်တဲ့သတိဉာဏ်ရှိရင်သိမှာပဲအာယုံပဲဖြစ်ဖြစ်အာရမဏိကပဲဖြစ်ဖြစ်ပြောလို့ဒါပြောတာပါအာယုံကလည်းဓမ္မယုံပြန်ဖြစ်တာပဲအာရမဏိကလည်းဓမ္မယုံသဘောပြန်ပေါ်တာပဲအာရမဏိကစိတ်ကလည်းပဲဓမ္မယုံသဘောပြန်ပေါ်တာပဲဆိုတော့ ကိုယ်ကဘာလုံးနေမှာဒါလေးအဖြစ်မသေးဖို့ပဲအဖြစ်မသေးပဲနေတတ်ရင်ဒါလေးကြည်ရင်ကြည်ရင်နဲ့အဖြစ်ကဘာထွက်တာလဲခရယဝရခရယဝရပဲမဟုတ်လားမိမိတမထအာထုတ်ထုတ်ဝိပဿနာအာထုတ်ထုတ်အာနာပါနကမ္မထံကိုအာထုတ်ပါအာထုတ်ပြီးအဖြစ်ကတော့ဘာထွက်မှာလဲခရယဝရပဲထွက်တယ်လို့သဘောပေါက်တဲ့ဝိပဿနာဉာဏ်ရရင် ဒီအယုံနဲ့ဒီစိတ်တောင်ခရယဝရဆိုတော့ဒီကိုလုံးနဲ့ဒီကိုကောင်းကြီးနဲ့ဒီစိတ်တွေလည်းပဲခရယဝရကိုလည်းခရယဝရဆိုရင်အစ္စဒါလည်းခရယဝရဆိုရင်ဘိဒါလည်းခရယဝရပဲအနီးလည်းခရယဝရဆိုရင်အဝေးလည်းခရယဝရပဲအခုဖြစ်နေတာခရယဝရဆိုရင်အရင်တော့ကဖြစ်တာလေခရယဝရပဲနောင်ဖြစ်အောင်မှလေခရယဝရပဲစိုးစိုးကသာလူမင်းလွင်ပြောသလို จุติดาจุไม่ติโลโกเด้ဟုတ်လားအခုจุติသွားပြီမို့လားအရင်တော့ကလည်းတက်ရှိတက်မဲ့ရပါလေခရယဝရပဲအခုจုံနေတာတွေလေခရယဝရပဲဒါဖြင့်နောင်လဲပဲခရယဝရပဲလို့จุติဗလားတကယ်ညာနဲ့จุติစီခြင်းတာပါတကယ်ညာနဲ့จุติရင်သားတို့ဘာထူလာလဲအနေဆုံးတော့အဖြစ်မသေးတော့ အဖြစ်မသေးလို့ရှိရင်အဖြစ်သေးလို့မေးရမယ့်မေးခွန်းတွေမေးစရာမလိုတော့အဖြစ်သေးလို့ဖြစ်တတ်တဲ့ပြဿနာတွေဖြေရှင်းပြီးသားလည်းဖြစ်သွားတယ်ဟုတ်ပလားတဏှာကြော်ရင်မို့လားအဖြစ်မသေးနဲ့ကေတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ညံစင်းအောင်လုပ်တာအဖြစ်သေးတာပဲကိလေသာနဲ့တတ္တိရှိပြီးတော့ အဖြစ်သေးတော့ကသေးခဲ့ပြီးတော့ဒီတစ်ခါအတိညာနဲ့အဖြစ်သေးနေတာဘာတွေလဲလို့သိချာကြည့်ပြီးတော့တတ္တိရှိရှိနဲ့ဉာဏ်နဲ့ကြည့်လိုက်ရင်ခရယဝရတော့အပြင်မရှိပါဘူးခရယဝရဥပ္ပတ္ထပိတ္တဝါအပြင်မရှိပါဘူးကုန်ခန်းခြင်းပျက်စီးခြင်းအပြင်မရှိပါဘူးလို့သဘောပေါက်တဲ့အတိညာနဲ့ပဲအဖြစ်မှန်ကိုလက်ကင်ထားပြီးဘယ်မေးခွန်းမဆိုဖြေနိုင် အဖြစ်မှန်ကိုလက်ကင်ထားပြီးတော့ဘယ်ပြဿနာကိုမဆိုဖြေရှင်းနိုင်သဖြင့်အသိပညာအတတ်ပညာနဲ့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြင့်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေကိုစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဏ်ဖွညာရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း ကေမိမိတို့ပြုထားတဲ့ကုသိုလ်တွေအမြဝေနိုင်ကြရအောင်အားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုအားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတု အားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာ